ကျမငယ်ငယ်လေးကလေးကနှွေးထွေးတဲ့လက်ဖွားတွေမရခဲ့ပါဘူးအစင်ပြေလားဆိုတဲ့စကားလေးတောင်အိမ်ထဲမှာမကြားရတော့ပါပဲဒါကြောင့်ကျမစိတ်ထဲမှာအချစ်ဆိုတဲ့အလင်းရောင်ကိုအမြဲတမ်းစားလောင်စွာစောင့်မျှော်နေခဲ့ပါတယ်ကျမကချစ်ချင်းကိုအိမ်မက်လို့ထင်ခဲ့ပါတယ်တနေ့မှာကိုနားလေပေးမဲ့တန်တန်ကိုနာမည်ကိုနူးညံ့စွာခေါ်ပေးမဲ့လူတစ်ယောက်ရှိလာမယ်လို့ယုံကြည်ခဲ့ပါတယ်ကျမဘွဲရတော့တူဆိုတဲ့လူတစ်ယောက်ကျမဘဝထဲကိုဝင်လာခဲ့ပါတယ်စကားတွေနူးညံ့တဲ့အာယုံစိုက်ပြီးနားထောင်ပြီးတယ်ကျမမကြားဘူးသေးတဲ့အရေးပါတဲ့ခံစားချက်တွေကိုစကားလုံးတွေနဲ့ဖြည့်ပေးခဲ့ပါတယ်အချစ်ကိုငတ်မွတ်နေတဲ့စိတ်တစ်ခုတည်းအဲ့ဒီလက်လေးဟာကယ်တင်ရှင်လို့ထင်ခဲ့ရပါတယ်မနက်ဖြန်ဆိုတဲ့အိမ်မက်တွေကိုတော့သူ့နာမည်နဲ့ချီထားလိုက်မိပါတယ်ရှင်ဒါပေမဲ့နေ့ရက်တွေကြာလာတော့သူ့အတန်ကဝေးသွားခဲ့ပါတယ်စာတူတွေကလည်းတိုးလာခဲ့ပါတယ်နားထောင်ပြီးခဲ့တဲ့နားလည်မှုတွေကတိတ်ဆိတ်သွားခဲ့ပါတယ်နောက်ဆုံးတော့မဖြစ်နိုင်တော့ဘူးဆိုတဲ့စကားနဲ့ကျမရဲ့ကဘာကိုလက်လွတ်ချပြီးထပ်သွားခဲ့ပါတော့တယ်